တန်ရုံးကိုဗီဇာတင်ပြီးတော့ဗီဇာ process ကိုစောင့်နေတဲ့လူတွေများမယ်ထင်လို့ကျွန်တော်ဒါလေးကိုတင်ပေးလိုက်တာပါဒါကဗျာတစ်ခါကြလို့ရှိရင်တယောက်နဲ့တယောက်နဲ့မတူကြဘူးဗျာဟိုလူကတော့10တန်းမဲ့ဘယ်လောက်မလို့ဗီဇာဒီသွားတယ်လို့သိမှာဟိုလူကတော့ကိုရီးယားမှာဘယ်ကြောင်းလျှောက်ပြီးတော့ဗီဇာဒီသွားတယ်လို့ပါတော့အဲ့လိုရှိကြဗျာအနည်းဆုံးတော့ဗျာဒီရဲ့လူနဲ့ကိုယ့်နာမည်နဲ့အနည်းဆုံးမတူဘူးဗျာသူတို့ဒီတိုင်းနဲ့ကိုကဒီချင်းမှဒီမှာဗျာအားကြောင့်မို့ဗီဇာဆောက်ရင်းနဲ့စိတ်ကြီးနိုင်လေးနေပါကိုကောင်းဆုံးလုပ်ခဲ့ပြီးသားဆိုလို့ရှိရင်တိကျစိတ်နိုင်လေးနေဘာသာတရားကြီးလုပ်ပြီးတော့ကိုဗီဇာအောင်မယ်လို့ပဲတွေ့ထားပြီးတော့ကိုယုံကြည်ချက်ရှိရှိနဲ့ကိုကောင်းဆုံးဗီဇာကိုပြင်ဆင်ခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်ယုံကြည်ချက်ရှိရှိနဲ့ပဲစောင့်ပါလို့ကျွန်တော်ဒီကနေပြောချင်ပါတယ်။နိုင်ငံထွက်ကန်ပါလေးလူပါဗျာ။ဆယ်တန်းမဲ့နဲဘာပဲဖြစ်ဗျာထွက်ကန်ပါလေးလူထွက်ကိုထွက်ရတယ်ဗျာအဲ့လိုမျိုး။အားကြောင့်မို့ကိုအောင်မယ်လို့ပဲမှတ်ထားပါ။လူများကြီးမြင်နိုင်နေဖြစ်နိုင်မှာမလားဘာမလားမဟုတ်အဲ့လိုမလုပ်ပါနဲ့။နောက်လို့ရှိရင်ကိုရောက်သွားခြင်းပြီဒါဘာလို့သွားခြင်းတာလဲကိုမှရည်ရွယ်ချက်ခိုင်ခိုင်လုံလုံရှိပြီဆိုရင်လောက်တော့မယ်ဆိုလို့ရှိရင်ဒီတိုင်းမဒီတိုင်းမစဉ်းစားနဲ့ငါ approve ပဲဖြစ်မှာအဲ့လိုပဲစဉ်းစားပြီးတော့အကောင်းဆုံးလုပ်တကယ်လို့ကိုဖြင်းလို့မဖြစ်ခဲ့သည့်တိုင်အောင်ထပ် try မယ်ဘာမှမဖြစ်ဘူးအဲ့လိုစိတ်တက်နေပဲလာခဲ့ပါနောက်ဆုံးတဲ့စိတ်တက်နေဆိုရင်တော့အစတွေကမလုပ်တာအကောင်းဆုံးပါပဲတကယ်မှာဘင်းအောင်ဖောင်းပြက်ပဲလုံးဝအောင်မယ်ပဲငါဗီဇာအောင်မယ်လူများရဲ့ဒီရှင်ဒီရှင်တွေကိုအောင်မယ်လို့ပဲယုံကြည်ထားပါအဲ့ဒါမှကိုကအဲ့လိုစိတ်တက်နေပဲလုပ်တာအကောင်းဆုံးပါပဲကိုမှအောင်မယ်လို့ယုံကြည်ချက်မရှိဘူးဆိုရင်ဘယ်သူမှကိုကမှမယုံကြည်ပါဘူးကိုမယုံကြည်ပါဘူးဒီမှာဘယ်သူမှတော့အောင်မယ်လို့ယုံကြည်မှာမဟုတ်ဘူးကြာအဲကြောင့်ဘယ်သူယုံကြည်မယုံကြည်ကို approve ပဲငါ approve ဖြစ်မယ်ပဲအဲ့လိုစိတ်တရားမှတ်တာပါငါဒီတော့မလားဆိုသိကြရဲ့အဲ့ဒါဒီဖို့များတယ်ဒီအဲ့လိုမျိုးစိတ်ရစွမ်းရင်ဆိုတာအဲ့လိုမျိုးရှိတယ်ကိုက approve ပဲလုံးဝ approve ပဲစိတ်အားထက်သန်နေလို့ရှိရင်သူကနဲ့သူ manifest လို့ပဲအဲ့လိုမျိုးအောင်သွားတာပဲကျွန်တော်တို့ကအဲ့လိုပဲဒီကကိုရဗီဇာခတ်တယ်နော်မင်းတို့ကခတ်တာမင်းတို့ပိုင်းငါလောက်ကငါမှလာမခတ်ဘူးအဲ့လိုငါပြီးတယ်မှာခတ်တယ်ဆိုတာမရှိဘူးငါကိုရကိုတခါလေးလုပ်တယ်ကျွန်တော်ဆိုလို့ရှိရင် EC ကိုရအောင်ရှောက်ခဲ့ရမှာဗျာ10တန်းမဲ့ဆိုလည်းတားကြီးကောင်းနေရကောင်မဟုတ်ဘူးနောက်လို့ရှိရင်ချိုးမနီးဆိုတာလည်းကျွန်တော်တားကြီးများတာပေါ့ဗျာအဲ့လိုမျိုးကျွန်တော်သွားကန်ပါလို့သွားရတယ်ဒါပေမဲ့ကျွန်တော် education ကကြတော့တော်တော်လေးကိုကောင်းတယ်ဗျာ certificate တွေလည်းအများကြီးရှိတယ်နောက်ပြီးတော့ business management နဲ့ပတ်သက်ပြီးတော့ certificate တွေလည်းရှိတယ်နောက်ပြီးမြန်မာမှာလည်းအကြောင်းတွေပါကြီးလည်းပြီးခဲ့ရမလို့အဲ့လိုမျိုး education ကကျွန်တော်ကောင်းတယ်ဗျာအဲ့လိုမျိုးဖြစ်သွားတာနောက်လို့ရှိရင်မိဘရဲ့လုပ်ငန်းလေးပါကြီးပြတာလေကောင်းသွားလို့ကျွန်တော်အောင်သားလို့ထင်တာပဲဒါပေမဲ့ကျွန်တော်ကစလုပ်တဲ့ကအောင်မယ်ငါ approve ပဲစဉ်းစားထားပြီးသားဗီဇာကြီးခတ်တာကိုရဗီဇာခတ်တယ်နော်ခတ်လို့ရှိရင်မင်းတို့ခတ်တာမင်းတို့ပြောတာမင်းတို့စကားမင်းတို့ခတ်တာဒါငါမှငါလွယ်တယ်အဲ့တော့ကျွန်တော်အောင်တယ်လို့ပဲထင်တာကျွန်တော်တစ်ခါလေး try ပြီးတော့တစ်ခါလေးရောက်တာအဲ့လိုမျိုးနောက်ရဲ့ junior ကြီးလည်းသိရမှာကိုယုံကြည်ချက်ထားပါအောင်မယ်ပဲတွေ့တာဘာမှမဖြစ်ဘူးသူများကြီးဒီချင်းဒီသွားတယ်တွေပါလေသိရမှာခုထဲမှာတင်ကြပါပဲလားမင်းတို့ကိစ္စမင်းတို့ဒီငါတော့အောင်မယ်အဲ့လိုပဲတွေးထားပါအဲ့လိုကိုယ်စိတ်ကအဲ့လိုမျိုးတွေးထားလို့ရှိရင်သူကလည်းသူစကြဝဠာရဲ့သူ manifest လို့ပဲအဲ့လိုမျိုးတိုင်းနေရလို့အောင်တယ်လို့ပဲခံစားရတယ်အဲ့လိုတကယ်အောင်မယ်လို့တွေးထားရင်တကယ်ရောအောင်တာတည်းဒီတော့မလားမသိဘူးဆိုတေးကြအဲ့ဒီဘောကများနေပြီပါလို့ကိုယုံကြည်ပဲမှမရှိလို့ရင်ဘယ်သူမှကိုလာပြီးတော့မယုံကြည်ဘူးအဲ့လိုပဲအောင်မင်းတဲ့လူတိုင်းကလည်းကိုယုံကြည်ရှိနဲ့လုပ်ခဲ့လို့အောင်မင်းတော့မှလူများတွေကဟာဟိုးအဲ့လိုမျိုးလူများရဲ့ယုံကြည်ချက်ကိုရတာကိုမှမယုံကြည်ဘူးဆိုလို့ရှိရင်လူများယုံကြည်ချက်လည်းမရဘူးကိုယုံကြည်ခြင်းရတာပထမဖြစ်တယ်အဲကြောင့်မို့ဗီဇာဆောက်နေလူတွေလည်းအောင်မယ်လို့ပဲတွေ့ပါဘာသာတရားလုပ်ပါစိတ်နိုင်နေပါကိုရစာကိုတေချာလေးလာပါအဲ့လိုမျိုးဗီဇာအောင်သွားပြီလည်းမပြီးသေးဘူးဗျာဒီမှာရောက်လာလို့ရှိရင်တော့ကိုရမှာအဲ့ဒါမှတစ်ကနေစားဗျာအဲကြောင့်မှဒီမှာအလုပ်တွေရှားရမယ်ဒီမှာကြုံတွေ့ရမှာရအဲကြောင့်မှတစ်ကနေစားပြီးတော့ဒီမှာစပြီးပြန်ပြီးရှင်းတန်းမှာဗျာအဲ့လိုမျိုးရှိတယ်အားကြောင့်မို့ဒါပေမဲ့ကျွန်တော်တို့ဟက်ဆန်းကျောင်းလာလို့ရှိရင်တော့ကျွန်တော်ကတော့တည်ရမှာရှေ့ရောက်ပြီးသားလူတွေတွေကတော့လာခဲ့အကုန်လုံးကိုတည်မှာရောက်ခါစားဆိုရင်ဘာမှဟွာဖြစ်ဘူးကျွန်တော်ကအကုန်ပြောပြပါဗျာနောက်ကြတော့မှတည်ရမှာကျွန်တော်အကုန်ပြောပြပြီးတော့တည်သွားပြီးတက်သွားပြီးဆရာကြီးဖြစ်သွားပြီးဆိုမှလန်တွေတို့ကျွန်တော်နှုတ်ဆက်ချင်မှနှုတ်ဆက်ကျွန်တော်ရတယ်ဘာမှမဟုတ်ဘူးဘာလို့ကူညီရလဲဆိုလို့ရှိရင်မြန်မာလူမျိုးဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်အတိုင်းကူညီလိုက်တာဘာမှမဖြစ်ဘူးကျွန်တော်ကျောင်းလာလို့ရှိရင်တော့နောက်ဂျူနီယာတွေဘာမှစိတ်ပူကြတော့မရှိဘူးအားကြောင့်ကျွန်တော်တို့ရှေ့ကနေတီးသမျှမေးကျွန်တော်အကုန်ပြောပြမှာအဲ့လိုမျိုးကျွန်တော်စိတ်တွေကလည်းလို့ရှိတယ်အဲ့လိုကြောင့်ဗီဇာကိုစောင့်နေနေတယ်ဘာမှစိတ်ပူစရာလည်းမရှိဘူးစိတ်နာရေးလေးနဲ့ဘာသာတရားကြီးလုပ်ပြီးအောင်မယ်ပဲတွေးထားပါအဲ့လိုအဲ့ကြောင့်အားလေးကိုလာတင်ပေးရပါကျွန်တော်ကမှပြရလို့နားလိုက်ပါဦးမယ်